အခုခေတ်စားတောက်ဆိုင်တွေမှာအတူတူထိုင်ပြီးတော့စားတောက်နေကြပေမဲ့တယောက်နဲ့တယောက်ရင်းရင်းနှီးနှီးစကားဆမီပြောဆိုတာတွေမတွေ့ရပဲလက်ကైဖုံးလေးနဲ့ပဲတပါးသွားနေကြတဲ့မြေကွင်းတွေကတိတ်တော့မထူးဆန်းတော့ပါဘူး။ဒီလိုမျိုးဖြစ်ရတာဟာလူမှုအတိုင်းဝိုင်းအနေထားကိုနှီးပညာကနေပြောင်းလဲပစ်လိုက်တာမျိုးဖြစ်တာကြောင့်စိုးရိမ်သူတချို့လည်းပေါ်လာပါတယ်။ဒါပေမဲ့လည်းဒီအများကတော့တိုးတက်ပြောင်းလဲလာနေတဲ့နှီးပညာကြောင့်လူနေမှုဘဝတိုးတက်လာရတယ်လို့ပြောပါတယ်။ဒါနဲ့ပတ်သက်လို့ပညာရှင်တွေနဲ့ဒီပညာကျွမ်းကျင်သူတွေ Los Angeles မှာအခြေတည်ဆွေးနွေးခဲ့ကြတဲ့အကြောင်းကိုတော့ဒီ Elizabeth Lee သတင်းပေးပို့ထားတာကိုဒေါက်ခင်မြို့သက်ကပြောပြပါမယ်ရှင်။ကမ္ဘာတစ်လွှားဘယ်နေရာမှာဖြစ်ဖြစ်အပြင်းပြေဖို့ကစပြီးချစ်သူရှာတာအထိဘာပဲလှုပ်ချင်လှုပ်ချင်ကွန်ပျူတာတို့လက်ကင်ဖုန်းတို့အင်တာနက်နဲ့ဆက်သွယ်ထားတဲ့ပစ္စည်းတွေနဲ့လှုပ်ဆောင်နေကြတယ်လို့ Common Sense သတင်းဌာနက Linda Bush ကပြောပါတယ်။ One of the problems with technology is we often ညပညာနဲ့ပတ်သက်ပြီးအကောင့်နဲ့အဆိုးကိုပဲကျမတို့ကဥတီတွေးတတ်ကြတာပြဿနာပါ။တကယ်တော့ဒါအကောင့်ဆိုးဖြစ်စေတဲ့ပစ္စည်းတစ်ခုပါ။ဟုတ်ပါတယ်။ဒီပစ္စည်းကပဲကိုသားသမီးတွေနဲ့အဆက်အသွယ်မပြတ်စေဖို့မိဘတွေကိုကူညီနေတာကစပြီးမိဆွေတွေနဲ့ဆက်သွယ်တာတို့ဈေးဝယ်ရမှာပိုးပြီးအဆင်ပြေစေတာအထိအသုံးချနေတာမို့ဒီလိုကဘာကြီးနဲ့အဆက်အသွယ်မပြတ်တာဟာပိုအဆင်ပြေစေတယ်လို့ Intel ကုမ္ပဏီက Bridget Garling ကပြောပါတယ် We're at a time where technology is နည်းပညာသုံးပစ္စည်းတွေနဲ့မကပဲနည်းပညာကဆွမ်းဆောင်ပေးနိုင်တဲ့အတွေ့အကြုံတွေကြောင့်ကျမတို့ဟာနည်းပညာအရေးပါတဲ့ခေတ်ကိုရောက်နေပါပြီလို့ပြောသွားတာပါလူတွေတွေ့ဆုံကြတဲ့ပုံစံဟာလည်း Internet ကြောင့်ပြောင်းလဲလာပါပြီလူမှုမီဒီယာမှာဖြစ်ဖြစ်ဖူးစာရှင်ရှာတဲ့ website မှာဖြစ်ဖြစ်သုံးသူတွေအတွက်တွေ့ဆုံနိုင်သူအရေးအတွက်ကတိတ်ကိုများလာတာပါဒါဟာနည်းပညာအကျိုးကျေးဇူးတစ်ခုဖြစ်ပြီးအရင်ကဆိုဒါမျိုးတွေမလုပ်နိုင်ခဲ့ဘူးလို့ပြောတဲ့သူကတော့ဖူးစာရှင်ရှာဖွေတဲ့ website အတော်များများကိုကင်တွဲနေတဲ့ဆမ်မြာကန်ပါလက်ထပ်သွားတဲ့ဇုံတွဲ၃တွဲမှာတတွဲက online ကနေစခဲ့ကြတာပါဒါတွေမကသေးဘူးအဲ့ဒီလက်ထပ်သွားတဲ့ဇုံတွဲဟာကွာရှင်းတာထက်တစ်သက်လုံးပေါင်းသွားကြတာမျိုးမို့ဒါဟာကဘာကြီးအတွက်ကောင်းတယ်လို့ထင်ပါတယ်နည်းပညာကအကျိုးရှိစေတယ်လို့ပြောတဲ့တတိယအချက်ကတော့ဒါဟာចောင်းသားတွေအတွက်ထပ်ပေါက်တစ်ခုဖြစ်ရှိလာလို့ပါအရင်10နှစ်အနှစ်20လောက်တုန်းကဒါမျိုးမရှိသေးဘူးကလေးတွေနှီးပညာကိုသုံးပြီးသူတို့ရဲ့ဖန်တီးနိုင်စွမ်းတွေပြကြတာကတော့တကယ်ကိုမယုံနိုင်စရာပါပဲဒီနေရာမှာလူငယ်လေးတွေနဲ့ပတ်သက်ပြီးတကယ်ကိုစိတ်လှုပ်ရှားစရာပါပဲဒါပေမဲ့ဒီစိတ်လှုပ်ရှားရမှုဟာမိဘအတော်များများအတွက်တော့ပိုးပြီးစိုးရင်လာစေတာပါin our guts ကျမတို့ယင်ထဲမှာကတော့ okay နှီးပညာတော့ရှိနေပြီဒါပေမဲ့သူ့ကြောင့်ငါကလေးတွေရဲ့အုံနောက်တွေဘာများဖြစ်ကုန်မလဲဒါတွေမရှိဘဲကလေးတွေကဘလို့လို့ဖွံ့ဖြိုးနိုင်မလဲဒီနှီးပညာကိုစသုံးစားကလေးအတွက်ဆိုတကယ်တမ်းဘလို့ကင်တွယ်ရမလဲနှစ်နှစ်ကနေလေးနှစ်သားဆိုရင်ရောဘလို့တုံ့ပြန်နိုင်တယ်ဆိုတာမျိုးတွေတွေးနေကြရတာပါကွန်ပျူတာနဲ့အချိန်ကုန်တာတိတ်ပြီးများရင်လူမှုရေးစွမ်းရည်ကြတယ်လို့ Massachusetts တက္ကသိုလ်က Sherry တက္ကသိုလ်ကပြောပါတယ်လူငယ်ကနှစ်ပေါင်း30အတွင်းမှာကောလိပ်ကျောင်းသားတွေကြားတွေ့ရလေ့ရှိတဲ့နားလည်ဆာနာမှုတွေဟာအခုဆိုရင်40ရာခိုင်နှုန်းလောက်ကိုရောကျသွားပါတယ်။နားလည်ဆာနာမှုဆိုတာဟာတယောက်နဲ့တယောက်စကားပြောကြည့်ရတာကနေရလာတတ်တဲ့သဘောမျိုးအခုနည်းပညာတိုးတက်မှုကဒီအရေးအသွေးတွေကိုတိမ်ခေါ်သွားစေတယ်လို့လည်းလူမှုရေးသိပ္ပံပညာရှင်ရှယ်ရီကပြောပါတယ်။ကျမတို့ဟာဘယ်ကိုသွားသွားတယ်လီဖုန်းလေးနဲ့သွားတဲ့အကျင့်ဖြစ်နေပါပြီ။ဒီအကျင့်ကြောင့်လည်းအေးချမ်းစွာနေနိုင်ဖို့လိုအပ်တဲ့နားလည်စာနာမှုတွေပျောက်ဆုံးကုန်ပြီးတယ်လီဖုန်းလေးနဲ့ပဲကိုယ့်ဘဝကိုယ့်ကဘာလေးကိုဖန်တီးနေကြတာပါ။ကဘာကြီးနဲ့ဆက်သွယ်ပေးတဲ့နည်းပညာရဲ့အကျိုးအပြစ်တွေအတွက်အငင်းခုံတွေဆက်ပြီးလုပ်နေချိန်မှာပဲအစုဖွဲ့နဲ့နေတတ်တဲ့သဘာဝရှိတဲ့လူသားတွေဒီနည်းပညာကိုဘလို့အသုံးချတဲ့နဲ့ဆိုရက်ဆွေးနွေးမှုအသစ်တွေပေါ်လာစေတာပါ